မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြေညာတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ကြော်နေဦးပါပထမဆုံးအနေနဲ့တည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရရဲ့လူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနှင့်အမျိုးသမီးလူငယ်နှင့်ကလေးသင်ငယ်ရေးရာဝန်ကြီးဌာနတို့၏အင်တာနက်စာမျက်နှာဝက်ဘ်ဆိုက်များလွှင့်တင်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရရဲ့လူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနှင့်အမျိုးသမီးလူငယ်နှင့်ကလေးသင်ငယ်ရေးရာဝန်ကြီးဌာနတို့၏အင်တာနက်စာမျက်နှာဝက်ဘ်ဆိုက်တွေကိုဒီနေ့ထုတ်လွှင့်လိုက်ပါတယ်။လူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနရဲ့အင်တာနက်စာမျက်နှာကတော့ mohadm.nugmyanmar.org ဖြစ်ပြီးပင်မစာမျက်နှာဝန်ကြီးဌာနအကြောင်းလူသားချင်းစာနာမှုအကူအညီများအရင်းအမြစ်များသတင်းများမိဘအဖွဲ့အစည်းများဆိုတဲ့ခေါင်းစဉ်ခွဲတွေပါဝင်တာကိုတွေ့ရပါတယ်။ပင်မစာမျက်နှာကိုတော့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့ဒုတိယဝန်ကြီးနော်ထူပေါ်တို့ရဲ့သတင်းစကားတွေနဲ့ဖွင့်လှစ်ထားတာကိုတွေ့ရကပြည်ထောင်စုဝန်ကြီးကထိရောက်တဲ့လူသားချင်းစာနာထောက်ထားတဲ့အကူအညီတွေပေးဖို့ဘေးဒုက္ခရောက်နေတဲ့သူတွေကိုကယ်ဆယ်ဖို့ကိုချင်းစာစိတ်ကအရေးကြီးဆုံးပါလို့ပြောထားပြီးဒုတိယဝန်ကြီးကကျမတို့ရဲ့မူဝါဒဟာပြည်သူအလုံးရဲ့လူသားဖြစ်တည်မှုကိုခွဲခြားဆက်ဆံမှုမရှိဘဲလေးစားအသိအမှတ်ပြုရန်နဲ့နိုင်ငံတကာလူ့အခွင့်အရေးနဲ့လူသားချင်းစာနာထောက်ထားရေးပံ့ပိုးမှုဆိုင်ရာစံချိန်စံနှုန်းများနဲ့အညီအစဉ်အတန်းမြင့်မြင့်နဲ့အကောင်းမွန်ဆုံးအကောင့်ထည်ဖော်မှုတွေဖြစ်ရမယ်လို့သတင်းစကားပါထားတာတွေ့ရပါတယ်။ဝန်ကြီးဌာနခေါင်းစဉ်အောက်မှာတော့ဝန်ကြီးဌာနရဲ့ဖွဲ့စည်းမှုပုံစံနဲ့မူဝါဒ၊ရည်မှန်းချက်၊လုပ်ငန်းတာဝန်နဲ့စံတန်ဖိုးတွေကိုဖော်ပြထားပြီးအရင်းအမြစ်များခေါင်းစဉ်အောက်တွင်ကြေညာချက်များ၊တည်ခေါင်းစရာပိုစတာများနဲ့မြေပြင်အခြေအနေမှတ်တမ်းများကိုဖော်ပြထားပါတယ်။သတင်းများခေါင်းစဉ်အောက်တွင်လည်းသတင်းထုတ်ပြန်ချက်များအထူးသတင်းများနဲ့မိုးလေဝသသတင်းများပါရှိပါတယ်အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနရဲ့အင်တာနက်စာမျက်နှာကတော့ mowyca.nugmyanmar.org ဖြစ်ပြီးပင်မစာမျက်နှာကျွန်ုပ်တို့အကြောင်းဌာနဆိုင်ရာများအရင်းအမြစ်များနဲ့ဆက်သွယ်ရန်ဆိုတဲ့ခေါင်းစဉ်တွေပါရှိတာတွေ့ရပါတယ်ဝက်ဘ်ဆိုက်ရဲ့ပင်မစာမျက်နှာမှာအမျိုးသမီးလူငယ်နဲ့ကလေးသူငယ်များထာဝရရှင်သန်ဖွံ့ဖြိုးကြစေတာဖက်ဒရယ်နိုင်ငံတော်တိဆောက်ရာဒုတိယဥဆောင်ပါဝင်မှာဆိုတဲ့ဝန်ကြီးဌာနရဲ့ဆောင်ပုဒ်ကိုတွေ့ရပြီးဝန်ကြီးဌာနရဲ့ရည်ရွယ်ချက်ညွှန်မှန်းချက်စံနှုန်းတန်ဖိုးများနဲ့ဥတီချက်များကိုလည်းပေါ်ပြထားပါတယ်ဌာနဆိုင်ရာများခေါင်းစဉ်အောက်မှာဝန်ကြီးဌာနအတွင်ဖွဲ့စည်းထားတဲ့ပံ့ပိုးထောက်ကူဝန်ဆောင်ရေးမူဝါဒစီမံကိန်းဥပဒေနှင့်သုတေသနအမျိုးသမီးနှင့်ကြားမှဒန်းတူရေးရာလူငယ်ရေးရာကလေးသူငယ်အခွင့်အရေးဆိုင်ရာစတဲ့ဌာနခွဲတွေပါရှိပြီးအရင်းအမြစ်များခေါင်းစဉ်အောင်မှာတော့ဝန်ကြီးဌာနရဲ့ထုတ်ပြန်စာတွေကိုဖော်ပြထားတာတွေ့ရပါတယ် CRBH CDM Supporting Team ကနိုင်ငံအနှံ့ရှိ CDM ဝန်ထမ်းများအားအဖွဲ့အစည်းတည်တည်နှင့်ချိတ်ဆက်၍စင်စက်မပြတ်ထောက်ပံ့ပေးလျက်ရှိရာအဆိုပါထောက်ပံ့မှုများကို၎င်း၏လူမှုကွန်ရက်စာမျက်နှာတွင်အောက်ပါအတိုင်းဖော်ပြထားတာကိုတွေ့ရပါတယ်ပညာရေးဝန်ကြီးဌာနအစိမ့်မြင့်ပညာဦးစီးဌာနရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနှင့်ရှမ်းပြည်နယ်ရှိကွန်ပျူတာတက္ကသိုလ်အသီးသီးရှိ CDM တွင်ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း38ဦးအတွက်19,500တိုင်းဒေသကြီးနှင့်ပြည်နယ်အသီးသီးရှိကျန်းမာရေးဝန်ကြီးဌာနမှ CDM တွင်ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း14ဦးအတွက်9,000စုစုပေါင်း26,500ကျပ်အား UCSFS မှဂုဏ်ပြုပံ့ပိုးပေးပို့ခဲ့ပါသည်ရန်ကုန်တိုင်းဒေသကြီးမြမမိအထားလုပ်ငန်းရှိ CDM တွင်ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း64ဦးအတွက်32,000ကျန်းမာရေးဝန်ကြီးဌာနရန်ကုန်တိုင်းဒေသကြီးနှင့်ချင်းပြည်နယ်ရှိ CDM တွင်ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း4ဦးအတွက် 28,000 ကာကွယ်ရေးဝန်ကြီးဌာနရန်ကုန်တိုင်းဒေသကြီးရှိ CDM တွင်ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း2ဦးအတွက် 5,000 တိုင်းဒေသကြီးနှင့်ပြည်နယ်အသီးသီးရှိ CDM တွင်ပူးပေါင်းပါဝင်ကြသောပညာရေးဝန်ထမ်း12ဦးနှင့်ဌာနဆိုင်ရာအသီးသီးရှိပြည်သူဝန်ထမ်း3ဦးအတွက် 12,500 ရန်ကုန်တိုင်းဒေသကြီးပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနရှိ CDM တွင်ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း4ဦးအတွက် 35,000 ရန်ကုန်တိုင်းဒေသကြီးနှင့်စကိုင်းတိုင်းဒေသကြီးရှိမြို့နယ်စီရင်သားရာရေးကော်မတီများမှ
CDM နဲ့ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း5ဦးအတွက်3သိန်း5000လျှက်စစ်နေစွမ်းအင်ဝန်ကြီးဌာနနေပြည်တော်ရှိ CDM နဲ့ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း4ဦးအတွက်2သိန်း5000စုစုပေါင်း58သိန်း2000အား Iris မှဂုံပြုပံပိုးပေးပို့ခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးမြမမြေထားလုပ်ငန်းရှိ CDM နဲ့ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း140ဦးအတွက်83သိန်း9900အား UCS FS နဲ့ Iris တို့ပူးပေါင်း၍ဂုံပြုပံပိုးပေးပို့ခဲ့ပါတယ်။ပဲခူးတိုင်းဒေသကြီးမြမမြေထားလုပ်ငန်းရှိ CDM နဲ့ပူးပေါင်းပါဝင်ကြသောပြည်သူဝန်ထမ်း226ဦးအတွက်တဦးလျင်9000ကျပ်ဖြင့်133သိန်းအားဂုံပြုပံပိုးပေးပို့ရာ Iris က45သိန်း2000အား၎င်း Free Burma Action Committee Sacramento က64သိန်းအား၎င်းအသီးသီးပါဝင်ဂုံပြုပေးပို့ခဲ့ကြပြီးပဲခူးတိုင်းဒေသကြီး CRPH CDM Supporting Team တာဝန်ခံများမှတဆင့်ပေးပို့ခဲ့ပါတယ်ပါဝင်ကူညီလှူဒန်းပေးကြသောအဖွဲ့အစည်းများနှင့်ပူးပေါင်းပါဝင်ပေးကြသောပြည်သူဝန်ထမ်းများ CRPH CDM Supporting Team အနေဖြင့်ကျေးဇူးတင်ဂုဏ်ပြုအပ်ပါသည်လို့ဖော်ပြပါရှိပါသည်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကကြေညာချက်အမှတ်5မြင်ဆောင်2021ကို2021ခုနှစ်ဇွန်လ13ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါသည်ကြေညာချက်အပြည့်အစုံမှာ2021ခုနှစ်ဇွန်လ10ရက်နေ့ညပိုင်းတွင်ရှမ်းပြည်နယ်တောင်ပိုင်းနှင့်ကယင်းနီကယားပြည်နယ်နယ်စပ်ရှိမူပြဲမြို့နယ်အနောက်ဘက်ချမ်းလွယ်ရင်းတောင်ကြီးတွင်မြန်မာနိုင်ငံဒေသအနှံ့အပြားမှစေတနာရှင်များကစစ်ဘေးရှောင်ပြည်သူများအတွက်ပြည်သူမှပြည်သူတို့ပေးပို့လှူဒန်းထားသောစားနပ်ရိက္ခာဆန်အိတ်80ခန်းအပါအဝင်ဆေးဝါးပစ္စည်းများနှင့်ကယ်ဆယ်ရေးထောက်ပံ့ရေးဆောင်ရွက်ရာတွင်အသုံးပြုနေသည့်လူနာတင်ကားတစ်စီးကိုအကြံဖတ်စစ်ကောင်စီတပ်များကမီးရှို့ဖျက်ဆီးခဲ့ကြောင်းဓာတ်ပုံအထောက်အထားများနေတကွကနအူးသတင်းရရှိပါသည်နှင့်ထို့တူပဋိပက္ခဖြစ်ပွားနေသည့်တိုင်းဒေသကြီးနှင့်ပြည်내အသီးသီးမှစစ်ဘေးရှောင်ပြည်သူများနှင့်အတိဒုက္ခရောက်နေကြသည့်ဘေးသင့်ပြည်သူများအားနေအမျိုးမျိုးဖြင့်ကူညီထောက်ပံ့ပေးနေသောလူမှုအဖွဲ့အစည်းများနှင့်လူပုဂ္ဂိုလ်များကိုလည်းစစ်ကောင်စီတပ်များကအကြောင်းမဲ့ဖမ်းဆီးအရေးယူခြင်းအကြံဖတ်ခြင်းကူညီကယ်ဆယ်ရေးပစ္စည်းများကိုလူရဖျက်ဆီးခြင်းနှင့်ထောက်ပံ့ရေးလမ်းကြောင်းများကိုပိတ်ဆို့တားဆီးခြင်းတို့ကိုအစဉ်တစိုက်ပြုလုပ်လျက်ရှိကြောင်းတွေ့ရှိနေရသည်။၃စစ်ကောင်စီတပ်များ၏ရင်းကဲ့သို့ဥပဒေမဲ့လုပ်ရပ်များသည်မြန်မာနိုင်ငံကလက်မှတ်ရေးထိုးထားသော The 4th Geneva Convention Relative to the Protection of Civilian Persons in Time of War of 12 August 1949 ၏ Article 3ကိုတိုက်ရိုက်ချိုးဖောက်ကျူးလွန်နေခြင်းဖြစ်သည်။ထို့အပြင်မြမကာကွယ်ရေးအဥပဒေ1959ပါပြဋ္ဌာန်းချက်များကိုလည်းချိုးဖောက်ရာရောက်ပါသည်ထို့အပြင်မြမကာကွယ်ရေးအဥပဒေ1959ပါပြဋ္ဌာန်းချက်များကိုလည်းချိုးဖောက်ရာရောက်ပါသည်၄ကမ္ဘာကုလသမဂ္ဂအဖွဲ့ကြီးက2021ခုနှစ်မေ21ရက်နေ့တွင်ထုတ်ပြန်ခဲ့သည့်ကြေညာချက်အရအရက်သားများနှင့်အများပြည်သူပိုင်အဆောက်အအုံများကိုအကာအကွယ်ပေးရန်နှင့်ဘေးကင်းပြီးတားဆီးပိတ်ဆို့မှုမရှိသည့်လူသားချင်းစာနာမှုအကူအညီများကိုသွာလာခွင့်ပေးရန်ဆိုသည့်တိုက်တွန်းချက်ကိုလည်းလုံးဝလစ်လျူရှု၍ကျူးလွန်ဖောက်ပြက်နေခြင်းဖြစ်သည်ထို့ပြင်ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးကလည်းကယားပြည်နယ်မှာစစ်ဘေးရှောင်ပြည်သူများ၏လူသားချင်းစာနာမှုအကူအညီများကိုစစ်ကောင်စီတပ်သားများကတားဆီးပိတ်ဆို့ခြင်းများဆောင်ရွက်နေသည့်အပေါ်သတိပြုစိုးရိမ်ကြောင်း2021ခုနှစ်ဇွန်လ12ရက်နေ့တွင်ထုတ်ပြန်ကြေညာခဲ့ပါသည်5တို့ဖြစ်ရာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်စစ်ကောင်စီ၏လူမဆန်သောအကြမ်းဖက်လုပ်ရပ်များဖြစ်သည့်လူသားချင်းစာနာမှုအကူအညီများကိုပိတ်ဆို့ဖျက်ဆီးခြင်းလူသားချင်းစာနာမှုကိုပြသရန်ရည်ရွယ်ချက်ဖြင့်အကူအညီပေးအပ်ရန်ကြိုးပမ်းဆောင်ရွက်နေသူများကိုဖမ်းဆီးနှောက်ယှက်ခြင်းအစရှိသည့်ဖောက်ပြက်ကျူးလွန်မှုများကိုပြင်းထန်စွာရှုတ်ချလိုက်ပြီးကုလသမဂ္ဂနှင့်နိုင်ငံတကာအသိုက်အဝန်းအနေဖြင့်စစ်ကောင်စီ၏အဆိုပါလူမဆန်သည့်လုပ်ရပ်များကိုအမြန်ဆုံးရပ်တန့်ရန်အတွက်ဆက်လက်ဖိအားပေးလှုပ်ဆောင်ရမည်ဖြစ်ကြောင်းတိုက်တွန်းအပ်ပါသည်ဟုဖော်ပြပါရှိပါသည်ဗြိတိန်နိုင်ငံတွင်ကျင်းပသောအမေရိကန်ဗြိတိန်ကနေဒါဂျပန်အီတလီဂျာမနီပြင်သစ်တို့ပါဝင်သည့်58ကြိမ်မြောက် G7 ထိပ်သီးအစည်းအဝေးကစစ်တပ်၏အာဏာသိမ်းမှုကိုရှုတ်ချပြီးဖမ်းဆီးထားသူများကိုချင်းချက်မရှိပြန်လွတ်ရန်တောင်းဆိုလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်2021ခုနှစ်ဇွန်လ17ရက်နေ့မှ23ရက်နေ့အထိဗြိတိန်နိုင်ငံတွင်ကျင်းပပြုလုပ်ခဲ့သော
48 ချိန်မြောက် G7 ထိပ်သီးအစည်းအဝေးပြီးတွင်ပူးတွဲကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပြီးအဆိုပါကြေညာချက်တွင်မြန်မာနိုင်ငံ၏အရေးကိစ္စကိုလည်းထည့်သွင်းဖော်ပြခဲ့ပါတယ်။ထို့သို့ဖော်ပြရာတွင်ကျွန်ုပ်တို့အနေဖြင့်မြန်မာနိုင်ငံတွင်ဖြစ်ပေါ်လျက်ရှိသည့်စစ်အာဏာသိမ်းမှုနှင့်လုံခြုံရေးတပ်ဖွဲ့ဝင်များကကျူးလွန်လျက်ရှိသောအကြမ်းဖက်မှုများကိုအပြင်းထန်ဆုံးကန့်ကွက်ရှုတ်ချလျက်လက်နက်အင်အားအသုံးပြု၍အဓမ္မဖမ်းဆီးထိန်းသိမ်းခံထားရသူများကိုလည်းချက်ချင်းလွတ်ပေးရန်တောင်းဆိုလိုက်ပါသည်။မိမိတို့အနေဖြင့်တည်ငြိမ်အေးချမ်း၍စစ်မှန်ပြေဝသောဒီမိုကရေစီအတွက်ငြိမ်းချမ်းစွာလှုပ်ရှားဆောင်ရွက်နေသူများကိုထောက်ခံအားပေးသွားမည်ဟုကတိကဝတ်ပြုအပ်ပါသည်။အရှိတောင်အရှနိုင်ငံများအသင်းအာဆီယံ၏အချက်အခြာကြသည့်အခန်းကဏ္ဍအားပြန်လည်စဉ်းစားရာတွင်အာဆီယံ၏ဘုံသဘောတူညီချက်၅ချက်ကိုကြိုဆို၍မြန်ဆန်သောအကောင်အထည်ဖော်ဆောင်ရွက်မှုကိုတိုက်တွန်းလှုံ့ဆော်အပ်ပါသည်။ထို့ပြင်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာထောက်ပံ့ကူညီမှုများနှင့်လက်နက်ရောင်းချမှုများသည့်တမရောအားအကျိုးဖြစ်ထွန်းစေမည်မဟုတ်ဟူသောမိမိတို့၏သဘောထားကိုလည်းထက်လောင်းအတည်ပြုအပ်ပါသည်။တို့ဖြစ်ပါ၍အခြားနိုင်ငံများအနေဖြင့်လည်းအဆိုပါအရေးကိစ္စနှင့်ပတ်သက်၍မိမိတို့၏လုံဆောင်ချက်အတိုင်းအထူးဂရုပြုလိုက်ပါဆောင်ရွက်ရန်တိုက်တွန်းအပ်ပါသည်။ G7 အဖွဲ့ဝင်နိုင်ငံများအနေဖြင့်လိုအပ်ပါကအခြားသောဆောင်ရွက်ချက်များကိုစီးလုံးညီညွတ်မှုရှိစွာဖြင့်ထက်မှန်ဖြည့်ဆွတ်ဆောင်ရွက်သွားမည်ဟုလည်းထက်လောင်းအတည်ပြုအပ်ပါသည်။အထူးသဖြင့်မိမိတို့အနေဖြင့်မြန်မာနိုင်ငံတွင်လက်ရှိဖြစ်ပေါ်နေသောလူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေနှင့်ပတ်သက်၍အလွန်တရာစိုးရိမ်ပူပန်ရသဖြင့်အားနည်းသောအတိုက်အဝန်းများနှင့်အိုးပစ်အိမ်ပစ်စွန့်ခွာထွက်ပြေးတင်းရှောင်နေရသူများအတွက်အနှောင့်အဖွဲ့ကင်းသောလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများလက်ခံရရှိစေရေးနှင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်ရေးအစီအစဉ် Humanitarian Response Plan ကိုထောက်ခံအားပေးရန်တောင်းဆိုကာအခြားသူများကလည်းအားဖြင့်ပါဝင်ကြပါရန်တိုက်တွန်းနှိုးဆော်အပ်ပါသည်ဟုပါရှိပါသည် PDF တွေဝင်လာရင်ကျွန်တော်တို့မေထရီစာနဲ့ကြိုးစားနေတာအများကြီးလူငယ် PP ကတို့လေသူတို့ရဲ့ကြပိုင်ကွင်းနဲ့သူတို့ရေမှန်းချက်တွေကိုဆွန့်လွတ်ပြီးမှန်တရားတို့တက်ပွဲဝင်နေလူတွေကျွန်တော်အမြဲတမ်းကြိုဆိုနေရတဲ့တောင်းတနေရနဲ့အမြဲတမ်းပေါဝင်နေ PDF တွေကကျွန်တော်တို့လူငယ်တွေလည်းဖြစ်တယ်လူငယ်တွေဆိုတာကျွန်တော်အိမ်မက်ကိုစီရှိကြတယ်ဗျဟိုအိမ်မက်တွေကိုဆွန့်လွတ်ပြီးဒီလိုလက်နက်ကင်တော်လန်နဲ့ PDF တွေကိုကျွန်တော်တို့ကဘလို့အခြေအနေဘလို့နေရာမှာပဲဆက်ရောက်ကျွန်တော်တို့ကအမြဲတမ်းကြိုဆိုနေမှာပါဘလို့နီးနေဖြစ်ဖြစ်ပေါ့ကျွန်တော်တို့ကအမြဲတမ်းကြိုဆိုပြပါဗျPDF ကိုဘာတွေညှောနေလဲဆိုတော့ကျမတို့ပြည်သူတွေပြန်လည်ကာကွယ်မဲ့ပြည်သူကာကွယ်တပ်ဖွဲ့ပေါ့နော်သူတို့ကျမတို့ကကြိုးဆိုတယ်တကယ်လို့ကျမတို့စီရောက်လာခဲ့မယ်ဆိုလို့ရှိရင်ကျမတို့ကာကွယ်ပေးမဲ့အဖွဲ့အစည်းဖြစ်ကျမတို့ကလက်တင်ခံပါတယ်ပြီးညှောလဲညှောလင်းပါတယ်အခုလိုမျိုးစစ်ကောင်စီရဲ့ဒီမတရားဖိနှိပ်မှုကာကွယ်ပေးကြပါကာကွယ်ပေးပါမယ်လို့လည်းခတိပေးထားတဲ့အတိုင်းပဲကျမတို့လည်းညှောလင်းပါတယ်ဒီတိုင်းနဲ့ပြည်သူတပ်ဖွဲ့လိုပဲကျွန်တော်တို့ကအမြဲညှောနေပါတယ်နော် PDF လည်းတူပါကြိုးဆိုပါတယ်ကျွန်တော်တို့ပြည်သူတွေအားလုံးကတောင်းနဲ့တောင်းဆိုပါတယ်နော်ညောင်မာစုတွေလည်းစုတောင်းပါတယ် NUG ရဲ့လက်ညှိုးချက်နဲ့ဖွဲ့စည်းထားတဲ့ PDF တွေဘောကိုပြည်သူတယောက်နေနဲ့ဆိုရင်ပြည်သူတွေရဲ့အောင်ပွဲတွေကိုပို့ဆောင်ဝေးနိုင်မယ်အဖွဲ့လိုညှောလင့်ထားပါတယ်အဲ့တော့ PDF တွေရဲ့တိုက်ပွဲခေါ်တဲ့နေကိုလည်းအနေနဲ့ရဲ့ရဲတွေမှာညီဝင်တွေ့ခွင့်ရကြင်နေပါပြီ PDF တွေအမွေးစင်နိုင်မှုလည်းပြည်သူတွေကစူတောင်းပေးနေတဲ့အပြင် PDF တွေရဲ့တိုက်ပွဲတွေမှာလည်းအတူတူပူးပေါင်းပါဝင်မှုအတွက်ပြည်သူတိုင်းကအလောင်းအသင်းဖြစ်နေကြပါပြီ။အရေးတော်ပုံအောင်ရမညအဲဆွဲထုတ်တာကတော့ကျွန်တော်တို့ဒီအခင်းဖြစ်တဲ့ပြစ်ခတ်နေတဲ့နေရာမှာအန္တရာယ်ရှိနိုင်သေးတယ်ဆိုရင်ကျွန်တော်တို့ဘေးလွတ်ရာအနီးဆုံးနေရာကိုကျွန်တော်တို့ကအန္တရာယ်ကင်းစွာဆွဲထုတ်တာပေါ့နော်အဲ့ဒီမှာခြေထောက်ထိခိုက်ထားတဲ့လူဆိုလို့ရှိရင်တော့ထိခိုက်တဲ့ခြေထောက်ကိုမထိခိုက်တဲ့ခြေထောက်ရဲ့အပေါ်မှာထပ်ပြီးတော့ကျွန်တော်တို့က
တင်ပြီးဆွဲထုတ်သွားရမှာဖြစ်ပါတယ်ဗျဒီပခုံးရဲ့အပေါ်ဒီဟိုဟာကိုကျွန်တော်တို့လက်နဲ့မြဲမြဲဆုပ်ပြီးတော့ဒီကျွန်တော်တို့ရဲ့လက်ဖြန်နဲ့သူ့ရဲ့ဥကောင်းကိုထဲပြီးတော့ဆွဲထုတ်သွားရမှာဖြစ်ပါတယ်ဗျနောက်တနည်းအားကြတော့ကျွန်တော်တို့ခြိုင်းအောက်ကနေပြီးတော့ဆွဲတဲ့နီးပါအဲ့ဒါကြတော့လူနာရဲ့ဒီနှလုံးကိုလည်းကျွန်တော်တို့မညှိရပါဘူးခြိုင်းကိုလည်းကျွန်တော်တို့ကဆွဲကုတ်ထားတာမဟုတ်ဘဲနဲ့လက်ထည့်ပြီးတော့လက်သီးစုံနဲ့ပဲကျွန်တော်တို့ဆွဲသွားတာဖြစ်ပါတယ ယုံကြည်မှုပြဿနာကျွန်တော်ကတော့ရှင်းတယ်ကျောင်းမှာပဲဘုံပေါက်ပေါက်ဈေးဝယ်စင်တာပဲဖြစ်ဖြစ်မင်္ဂလာဆောင်ပဲဖြစ်ဖြစ်ဈေးတွေယုံတွေပဲမီးလောင်လောင်အဲ့ဒါတွေကိုပြည်သူတွေဘက်ကလှုပ်တာတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးလို့ပဲယုံကြည်ထားပါတယ်မင်းတေချာသိလို့လားတက်သေးရှိလို့လားလို့ဆိုရင်တော့ကျွန်တော်လိုဘာမဟုတ်တဲ့တာမန်ပြည်သူတယောက်ကအတိအကျဘယ်သိပါမလဲဒါဖြင့်မင်းပါလို့အဲ့လိုပြောလဲဆိုအကြောင်းရင်းနှစ်ချက်ရှိပါတယ်ပထမတစ်ခုကတော့အရက်ထဲပြောသလိုပြောရရင်ဒီလောက်လှုပ်ဆရာနေရာတွေတပုံကြီးရှိနေတဲ့အချိန်မှာဘာလို့ပြည်သူချင်းချင်းထိခိုက်အောင်လုပ်နေမလဲပေါ့နောက်တစ်ချက်ကတော့ပိုရေးကြီးတယ်အဲ့ဒါ trust issue ပဲအကြမ်းဖက်စစ်အုပ်စုကိုလုံးဝကိုမယုံကြည်နိုင်တာပါအာဏာသိမ်းစတဲ့ကောင်ကလည်းတစ်ခါရေးဘူးတယ်မဲစင်းရင်ကြောင့်သိမ်းတာပါဆိုတာကိုဘယ်သူကမှမယုံဘူးဆိုတာပဲတစ်နှစ်ပဲအာဏာထိမ်းမှာပြီးရင်ရွေးကောက်ပွဲပြန်လုပ်ပြင်မယ်ဆိုတော့ကလည်းဘယ်ပြည်သူကမှမယုံခဲ့ကြဘူးဒါတောင်အဲ့တော့ကဆိုဘယ်တယောက်ကိုမှမတက်သေးမနှိမ့်ဆက်သေးတဲ့အချိန်မျက်နှာဖုံးတွေကွာမကြသေးတဲ့အချိန်ခုလိုသူတို့ရဲ့ရက်ဆက်မှုတွေကိုမျက်စိနဲ့တက်အပ်မြင်ပြီးသွားတဲ့နောက်ပိုင်းမှာဆိုပိုတောင်ဆိုးသွားအောင်ပဲဒီလိုတာမန်နေရာတွေမပြောနဲ့
စစ်တပ်ကပိုင်နေဆိုတဲ့ဂဏမာဆောက်ကိုမိလောင်တော့တော့ CNN ကသတင်းတောက်လာတဲ့နေ့မှတမင်လုတ်ပြတာဆိုပြီးပဲထင်ကြတာဒါကြောင့်အခုဖောက်ခွဲမှုတွေမှာလည်းတရားခံမိပါတယ်ဆိုပြီး MRTV ကနေထုတ်လွှင့်ပြတော့ဘသူကမှယုံကြမှာမဟုတ်ပါဘူးဒါကလည်းပြည်သူတွေရဲ့အမှားမဟုတ်ဘူးဘသူမပြုတ်မိမိမှုဆိုသလိုကိုလုတ်ခဲ့တဲ့လုတ်ရက်တွေရဲ့အကျိုးဆက်ကိုပြန်ခံရတာပဲတခါတော့လိန်ဘူးရင်တော့နောက်တစ်ခါထက်ယုံမှုဆိုတာခတ်သွားသေးတာမလားအခုလိုနှစ်ပေါင်းများစွာလိန်လာတဲ့အဖွဲ့အစည်းဆိုတော့ပိုလို့တော့ယုံဖို့ခတ်ပါသေးတယ်ဒါမျိုးတွေကအရင်ခေတ်တွေကလေးကလုတ်နေတာပဲသူတို့ပဲလုတ်တယ်ပြီးတော့တိုင်းသားလက်နက်ကင်တွေကိုထိုးချတယ်ဆွဆွဲတယ်အခုလဲကြောင်းမှာဖောက်ခွဲမှုဖြစ်ပြီးတာလီဘန်ဆိုတဲ့အတုံးလုံးနဲ့ပုံဖြတ်ဖို့ကြိုးစားလာကြပြန်တာပဲမင်းတို့မလုတ်ဘူးဆိုအဲ့လိုသတင်းတွေအောက်မှာလူတွေကပျော်နေကြဟာဟာပေးနေကြတာကရောဘယ်လိုလဲမေးစရာရှိတယ်ဒါလဲကိုဆိုင်တဲ့အပင်ကိုရိတ်သိမ်းရတာပဲအခုချိန်မှာပြည်သူတွေရဲ့အမုန်းကတိတ်ကြီးနေပြီအဲ့လိုသူတစ်ပါးတေတာကိုပျော်နေပါတယ်ဆိုတဲ့သူတွေတွားမေးကြည့်သွားလေးလာကြည့်ဘလို့လူစားတွေလဲလို့သူတို့တွေထဲမှာစိတ်သဘောထားအင်ပတန်နူးညံ့သူတွေပါကြတယ်တပတ်သားကိုကူညီတတ်တဲ့သူတွေပါမယ်တေချာတာကသူတို့ပြောတယ်ဆိုတာလက်နက်မဲ့ပြည်သူဘာအနေရဲမှပေးမနေတဲ့ပြည်သူတယောက်ကိုခေါင်းတက်တက်ပြစ်လိုက်ရလို့ဝမ်းသာအားရနဲ့ပျော်နေတဲ့အပျော်မျိုးတော့မဟုတ်ဘူးတကယ်တော့ဘယ်သူကမှသူတစ်ပါးတေတာကိုကြည့်ပြီးပြောမနေနိုင်ပါဘူးမြစ်တာပို့ရင်တော့ချစ်သူမုန်းသူဘယ်သူကမှမစုံမြစ်တာထားရမယ်ပဲဆုံးမကြတာဒါဖြင့်ဘာလို့ပျော်နေကြလဲဆိုရှင်းတယ်သူတို့ရင်ထဲကအမုန်းကြောင့်ခံပြင်းဒေါသတွေကြောင့်ပဲဒီလိုတွေမုန်းနေကြတာကောင်းတော့ဘယ်ကောင်းမှမလဲမုန်းနေရတဲ့ကာယကံရှင်တွေကိုယ်တိုင်လည်းပူလောင်ရတယ်သို့တော်မတက်နိုင်ဘူးအကြောင်းရှိလို့အကျိုးဖြစ်ရတာပဲဒီအရေးတော်ပုံကဘလို့ရလက်နဲ့ပြီးသွားမယ်မသိသေးပေမဲ့ပြည်သူတွေရဲ့အမုန်းတွေယွန်ရှာတဲ့စိတ်တွေမယုံကြည်နိုင်တာတွေကတော့စစ်တပ်ဆိုတဲ့အဖွဲ့အစည်းပြောင်းလဲမလာတဲ့၍အမြဲတည်တဲ့နေတော့မှာပဲဖြစ်တယ်ဘလိုဝါဒဖြန့်မှိုင်းတိုက်မှုမျိုးကမှလည်းဒါကိုပြောင်းလဲနိုင်တော့မှာမဟုတ်ဘူးအရင်ခေတ်ကမှတခြားတိုင်းရင်းသားတွေကပဲကိုယ်တိုင်ကြုံရလို့မုန်းကြတာဗမာတိုင်းရင်းသားတွေကိုတော့အနည်းနဲ့များဝါဒဖြန့်လို့ရသေးတယ်ခုကတော့တိုင်းပြည်လုံးအနေထားနဲ့ကိုစစ်တပ်ရဲ့တရုတ်မှန်ကပေါ်သွားပြီဆိုရမယ်ဒါကြောင့်ခုပောက်ကွဲမှုတွေကလည်းအကြမ်းဖက်ဆေးဥစုကနေပြည်သူကို NUG ကိုပုံဖြတ်ဖို့လုပ်နေတဲ့လုပ်ရက်တွေလို့ပဲခံယူထားပါတယ်ကိုနိုင်ငံကိုကာကွယ်ပေးရမယ့်စစ်တပ်ကမှယုံကြည်မရှိဖြစ်နေတဲ့ပြည်သူတယောက်ရဲ့ခံစားချက်လို့လဲဆိုချင်ဆိုလို့ရပါတယ်။ရှေ့လျှောက်ကတော့ဟိုဟိုဒီဒီသွားတာကစလို့ကိုယ့်ရဲ့လုံခြုံရေးအတွက်ပိုသတိထားရတော့မယ့်အနေအထားဖြစ်ပါတယ်။ရင်ဆိုင်နေရတဲ့တစ်ဖက်လူတွေကလည်းအာဏာသာရမယ်ဆိုစီးမရှိဘောင်းမရှိနဲ့ဘာမဆိုလုံမဲ့သူလုံနိုင်တဲ့သူတွေပါ။ကုလိုတွေဖြစ်လာလို့လဲလက်လျှော့ဖို့စိတ်မကူးပါနဲ့။အဲ့လိုအတွေးပေါ်လာတိုင်းမင်းတပ်ကိုအားနာပါ။ဒီမော့ဆိုကိုအားနာပါ။နိုင်ငံနှက်ကစစ်ဘေးရှောင်ပြည်သူတွေကိုအားနာပါကျွန်တော်တို့ကြုံနေရတာကသူတို့နဲ့ရှင်ရင်ဘာမှမဟုတ်သေးပါဘူးအဲ့ဒါကိုအမြဲတည်းရပြီးဒီတော်လန်ရေးအောင်မြင်မှုကိုရတဲ့နေရာကနေရတယ်လို့ဆက်လက်ပါဝင်ပေးကြပါဒေါက်တာဖြိုးတီဟဖတ်ရှုသူကျွန်တော်ကျော်နေဦးဖြစ်ပါတယ်ချီကွေဝါရာဒေဝီလို့ဘသူပြောတယ်လဲကဘာမြေမှာချီကွေဝါရာတွေအများကြီးအာဂျင်တိုင်းသားဆရာဝန်တယောက်ဟာသူ့မွေးရနိုင်ငံမဟုတ်တဲ့ကျူဘားကိုအာနာရှင်လက်အောက်ကယုံထွက်နိုင်အောင်ကူညီခဲ့သူတယောက်ကဘာမြေပေါ်ကဘယ်နေရာမှာပဲဖိနှိပ်ဖိနှိပ်သူနဲ့ဆိုင်တယ်လို့ခံစားပြီးတော်လန်ခဲ့တဲ့ပန်းနာရင်ကျက်ယောဂတဲ့တော်လန်ရေးသမားကြီးတော်လန်ရေးဆိုတာပြုတ်ကြလာမဲ့ပန်းသီးမဟုတ်ပဲကိုယ်တိုင်ခူးယူပြီးစားသုံးရမဲ့အသီးဖြစ်ပြီးတော်လန်ရေးကစစ်မှန်တဲ့ချစ်ချင်းကလာတယ်လို့ပြောခဲ့တဲ့ပျောက်ကြားခေါင်းဆောင်ကြီးတည်ရဲ့တည်ရဲ့တိုက်ရဲ့ခိုက်ရဲ့ပေမဲ့ပြည်သူရိတ်ခါကိုအလကားမယူပြည်သူနဲ့တောင်သူလယ်သမားမိသားစုတွေကိုလေးစားသူတို့ရဲ့သမီးဖြူတွေကိုစော်ကားမိရင်မိမိရဲဘော်တွေကိုပါတတ်ဖို့ဝင်မလေးသောကွန်မြူနစ်နဲ့မတူသောကွန်မြူနစ်ကြီး
ောက်ျားတိုက်ပွဲများနဲ့ယောက်ျားစစ်စင်ရေးရဲ့ဘီတုကာကြီးကျူဘာနိုင်ငံအစ်စ်မှာအချိန်အဝါကြီးကြီးနဲ့အေးအေးဆေးဆေးတက်တောင့်တက်တာနေလို့ရပြီမဲ့နောက်ထပ်လက်တင်အမေရိကသားတွေအာနာရှင်လက်အောက်ကလွတ်မြောက်ဖို့ဘိုလီးဗီးယားတောအုပ်တွေကြားတော်လန်ရေးကိုအစကနေပြန်ဆခဲ့တဲ့ခြေခွေပါတာသူ့ကိုတည်ပြီလို့အတူပြောတာလေခြေကိုဘိုလီးဗီးယားမှာအသက်ခံလိုက်ရပြီလို့ပြောကြတယ်ခြေဟာဘယ်တော့မှမတည်ပါဘူးကဘာတီနေတွေခြေရီအများကြီးထပ်ပေါ်နေအောင်မယ်ဆိုတာယုံတယ်လူသားအချင်းချင်းစာနာတတ်သောစိတ်တွေကိုကဘာမြေပေါ်ပြန့်ကျဲပေးခဲ့လို့မြမပြည်မှာလဲခြေရဲ့ကိုယ်ပါတွေအများကြီးရှင်သန်မွေးဖွားလာခဲ့ကြတယ်လူလူကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုမင်းကိုနိုင်ကိုချင်းမီကိုမြအေး88ခေါင်းဆောင်တွေတခစ်ပြီးတော့2021မှာဒေါက်တာဆာဆာဒေါက်တာဆောဆုမဆင်မာအောင်မခင်မမမျိုးဝေမိုးနိုင်ဒေစာဆန်ဤတင်စာပေါအဆုံးဒေါ်ရီတောင်တွေတဲကလူသားချင်းစာနာဖို့တိုက်ပွဲဝင်နေတဲ့ Free Burma Ranger အာနာရှင်ကိုတော်လန်နေတဲ့လက်နက်ကင်အဖွဲ့အစည်းအားလုံးလမ်းပေါ်နဲ့ဒေါ်ရဲရောက်ဂျီဆက်တွေအားလုံးမှာခြေလွတ်လိုက်တဲ့တော်လန်ရဲဘော်တွေပဲခြေဘဲတော့မှမတည်ဘူးဆိုတာယုံတယ်ကိုချင်းစာသောစာနာစိတ်တွေဟာခြေကိုကိုစားပြူတယ်ကဘာမြေပေါ်မှာချစ်ချင်းတရားတွေရှိနေသည်၍ခြေပေတော့မှမသိဘူး။ကဘာမြေကြီးတည်နေသည်၍ခြေခွေဘာလာမသိဘူး။ဖြစ်တော့ချက်ဆုံးခဲ့တဲ့သူရဲ့ကောင်းပြီ MVG CRP Express မြို့ရဲ့ချစ်ကမတ်ကြီးအလူလာတဲ့လူကျူအားလုံးရဲ့အသံအမတ် again သူပြင်ချမယ်မြို့လို့ပြန်ပါလေကျောင်းသားအလုံးလက်ခပြပါစစ်ချုပ်ပြညာရှိ A Supernatural စစ်တမ်းရကိုပြန်ချတဲ့နောက်ကိုင်းတဲ့သူကစစ်ပြင်းမြို့ကိုခါခါမတ်ချတောင်းနေတဲ့ဒီမှာပဲဒီကူပါမိခိုးနေပြီဒီသူရဲ့အလုံးဒီချင်းတဲ့ fact ရဲ့ democracy ဒါ feel the time you're in my team လာလို့ချာမိမမင်းတော့ကြိတ်ချဘူးတိတ်ချဘူး top set တဲ့မရှိစစ်ကစားချိုးလို့ရတယ်မြတ်စွာဘုရားကညာလို့ခေါ်ဆုံးငါတို့ကြိုင်ငါတို့ပြန်ပြီးငါတို့တန်တာငါတို့ပြန်ပြီးငါတို့ကြောင်းလာငါတို့ပြန်ပြီးငါတို့ဆောင်ငါတို့ပြန်ပြီးငါတို့ကိုကြွချပြီးဒီအော်ဒါဝေးဒီအော်ဒါပေးနေရဲ့ဘူးကြောင်းလက်ရှိငါတို့ကြိုင်ငါတို့ပြန်ပြီးငါတို့တန်တာငါတို့ပြန်ပြီးငါတို့ကြောင်းလာငါတို့ပြန်ပြီးငါတို့ဆောင်ငါတို့ပြန်ပြီးငါတို့ကိုကြွချပြီးဒီအော်ဒါဝေး